ပညာရေးတန်လှည့်အစီအစဉ်ထုတ်လှည့်ပေးမဲ့အချိန်ရောက်ရှိလာပါပြီရှင်ဒီကနေ့ပညာရေးတန်လှည့်အစီအစဉ်ကနေပညာရေးသူတေသနာစီမံကိန်းနှင့်လေ့ကျင့်ဥပဇိဌာနသိပံသင်ယူမှဥစည်းရာရှိဓာဖြူစင်တန့်ရေးသားထားတဲ့ Grade 3သိပံဘာသာမှအလင်းနှင့်အတန်အကြောင်းကိုထုတ်လှည့်ပေးသွားမှာဖြစ်ပါတယ်မမဝေရေမမဝေဟဲညီမလေးတို့တို့ပါလား လာလာမတွေ့ရတာကြာပြီနေကောင်းလားညီမလေးဟုတ်ကဲ့မမကောင်းပါတယ် grade 3တင်တဲ့တက်ရသေးလားမမတက်ရတယ်ညီမလေးရဲ့ဘာဖြစ်လို့လဲညီမလေးရောတက်ရလို့လားတက်ရတာပေါ့မမရင်တန်းတည်းရင်းနေနေမကောင်းလို့ပြဿနာယူလိုက်ရသေးတယ်မတက်တည်းရကသင်ခန်းစာအကြောင်းမမကိုမေးလို့ရပြီဗောရတာပေါ့ညီမလေးရဲ့ပြောပြပါပါဘယ်သင်ခန်းစာလွတ်သွားတာလဲအခန်း၃အရင်းနဲ့အတန်းသင်ခန်းစာတွေကအရင်းနဲ့အရေးပါမမ เก้หอบป๋าบ um ิไอ้ติงแกซ่าเล้กะเล็ดล้วยลงยินคลีฤยกะตอตอใส่ဝင်ซาပြီးတော့ပျောจ้าမှာဟုတ်ကဲ့မမအခုတင်ဦးတင့်มาတင်แกซ่าတွေကိုလက်တွေလုပ်ငန်းလေးတွေပြီးပြီးคลีတွေကိုတိုင်းပါဝင်လုတ်ဆိုင်จ้าရတာသိกောင်းတာပဲเนาะတင်แกซ่าကိုလူ็จတ်ဆီอ่ะမလို့တော့ပဲခေါင်းထဲမှာစွစွမြည်မြည်မှတ်မိနေတယ်ဒီတန်းมาကစုစက်နေလာခြင်းတိုင်းณาခြင်းနဲ့ချစ်ဆက်ခြင်းဆိုင်ရာသိ็บတ်จ้อยခြင်းမှုတွေကိုပြီးมาเนาะမမဟုတ်တယ်ညီမလေးရဲ့ ဒီတင်ကန်းစာမှာဆိုရင်စုစုပေါင်းစာတင်ကြိမ်၅ကြိမ်ပေးထားတယ်။ကလေးတွေဒီတင်ကန်းစာကိုတင်ပြီးသွားရင်အလင်းဟာဖြောက်တန်းစွာသွားရတယ်ဆိုတာကိုသိထားရတဲ့အပြင်အရေးဖြစ်ပေါ်တာနဲ့လဲဆက်ဆက်ပြီးပေါထုပ်တတ်ဖို့ကတော့သိပံဆိုင်ရာကျွမ်းကျင်မှုတွေကိုအသုံးပြုဖို့ပဲလी။ဟုတ်ကဲ့ပါမမ။တင်ထောက်ကူပစ္စည်းတွေကိုတော့ပထမနေ့ကတည်းကကြိုတင်စုဆောင်ထားရမယ်နော်။ဟုတ်ကဲ့ပါမမ။တခြားတင်ကန်းစာတွေမှာလဲတင်ထောက်ကူပစ္စည်းတွေကိုလိုအပ်ရင်လိုအပ်သလိုကြိုပြီးစုထားပါရယ်မမ။ ကောင်းတာပေါညီမလေးရဲ့နောက်တစ်ခါကခလေးတွေကိုလုပ်ငန်းမလုပ်ခင်မှာစအုံးမှာပါတဲ့မီးခုံးကိုဖြည့်ကြည့်ရအောင်ဆိုရဲအပိုင်းမှာစာရီကိုဖတ်ခိုင်းစဉ်းစားခိုင်းပြီးတော့မှလုပ်ငန်းပေးနော်ဒါမှသူတို့လေးတွေသင်ငန်းစာပေါ်မှာပို့ပြီးတော့စိတ်အားထက်ထန်တဲ့စူးစမ်းလေ့လာခြင်းတဲ့စိတ်တွေဖြစ်ပေါ်လာမှာဟုတ်ကဲ့ပါမမညီမလေးအဲ့ဒီညီတိုင်းပဲတက်ပါတယ်မမဒီသင်ငန်းစာမှာကလုပ်ငန်းတင့်နဲ့လုပ်ငန်းနှစ်ကအုပ်စုဖွဲ့လုပ်ငန်းလုပ်တာလေ အုပ်စုဖွဲ့လုပ်ငန်းလုပ်ရင်ကြောင်တိုင်းပါဝင်မှုရှိရမယ်ပါဝင်မှုရှိမှရှိဆိုတာကိုတော့ဆရာမကအတန်းကိုလှည့်လည်ပြီးတော့ကြည့်ရမယ်နောက်ပြီးသူတို့လေးတွေရဲ့လှောက်ဆောင်မှုလွဲနေရင်လေကိုကတဲ့ပေးရမယ်နော်ဟုတ်ကဲ့ပါမမညီမလေးမှတ်ထားပါမယ်လုပ်ငန်းပြီးတဲ့အခါမှာလဲဒီလုပ်ငန်းမှာသူတို့ဘာလုပ်ရမလဲဆိုတာတေသချာချာနားလည်အောင်လို့ဆရာကပြောပြရမယ်ဒီလိုခလေးနားလည်အောင်ပြောမှထားရင် နေ ane, ာက်ဆုံ <Moon S 3> းမှအပ <un speaking in hell> um ြေရှာမရဘဲဖြစ်နေလိုက်မယ်ညီမလေးရဲဟုတ်ကဲ့ပါမမလုပ်ငန်းတစ်ကဖျောင်းနိုင်တတိုင်းကိုထွန်းထားပြီးအဲ့ဒီဖျောင်းနိုင်မီကိုအချိုရိပ်ပိုက်ဒါမမဟုတ်ဆက်ကူလိုက်နဲ့စောက်ထဲမှပါတဲ့ပုံတုံးပုံအတိုင်းလက်တွေကြည့်ခိုင်းပြီးတော့ဘလို့ကြည့်ရင်ဖျောင်းနိုင်မီကိုမြင်ရလဲဘာကြောင့်မြင်ရတာလဲဆိုတာကိုအုပ်စုလိုက်လေ့လာခိုင်းရမယ်လေပြီးရင်ပုံအောင်မှရှိတဲ့ကွက်လက်မှတွှေ့ရှိချက်ကိုပြစ်ခိုင်းရမယ်နော်ဟုတ်ကဲ့ပါမမကလေးတိုင်းကိုကြည့်ခိုင်းရမှာပေါ့နော် ดาบွန်ညီမလေးရဲ့ခလေးတွေကများတော့အချိန်မီပြီးပါမလားမသိဘူးเนาะပြီးနိုင်ပါတယ်ဒီသင်္ကန်းဆာမှာအပိုင်းတစ်နဲ့လုပ်ငန်းတစ်ကိုတစ်ချင်းလုပ်ငန်းနှစ်နဲ့သုံးငှားတစ်ချင်းလုပ်ငန်းလေးကတစ်ချင်းလုပ်ငန်းငါးကတစ်ချင်းနဲ့အပိုင်း၃.၅ကတစ်ချင်းပေးထားတယ်လीဟုတ်ကဲ့ပါမမလုပ်ငန်းတစ်လုပ်တဲ့အခါမှာခလေးတွေဖျောင်းနိုင်မီးကိုကြည့်ရင်မျက်စိမထိုးမိဖို့နဲ့မီးမလောင်စေဖို့အတွက်အနီးရဲကင်းအောင်သေသေချာချာမှာထားရမယ်เนาะ လုပ်ငန်းနှစ်မှာတော့ကပ်ပြား၃ခုလောက်ကိုစက်ကဖောက်ဆက်နဲ့ဖောက်တဲ့အရွယ်လောက်ရှိတဲ့အပေါက်တပေါက်စီဖောက်ပြီးကပ်ပြားရဲ့ရှေ့ကနေလက်ညှင်းတံီးနဲ့ထိုးကြည့်ခိုင်းရမယ်။ပြီးရင်ညဉ့်ညံပေါ်မှာအလင်းပေါက်လေးကြားလာတဲ့အထိကပ်ပြားရဲ့အပေါက်၃ခုတန်းလာအောင်ကပ်ပြားကိုွှေ့ကြည့်ခိုင်းရမယ်နော်။ဆရာကတော့လိုက်ကြည့်ပြီးတော့အခုညီပေးရမှာပေါ့။ဟုတ်ကဲ့ပါမမ။အလင်းဖြောက်တန်းတာသွားတယ်ဆိုတာကိုခလေးလက်တည်းလုံရင်တိသွားတာပေါ့နော်။ဟုတ်တယ်ညီမလေးရဲ့ သူတို့အာလုံးလေးလာပြီးတွားရင်အဖြေကိုကွက်လက်မှာဖြဲခိုင်းလိုက်ပေါ့မမလုပ်ငန်းတုံးကိုဆက်ပြောမယ်နော်ပထမဆုံးလုပ်ငန်းတုံးမှာရှိတဲ့မီးခွံ့တဲ့ပုံတွေကိုလ ీల ာခိုင်းရမယ်ပြီးရင်ညီမလေးကမီးခွံ့ကိုဖတ်ပြပြီးတော့သူတို့ကိုရှင်းပြရမယ်နော်ပင်မုံပေါ်မှာဖျောင်းနိုင်ပြီးပုံလေးကိုဆွဲပြီးတော့ဖျောင်းနိုင်ကအလင်းထုတ်လွတ်တဲ့ပင်ရင်အဖက်ဖက်ကိုတွားနေတဲ့မြင်းချောင်းတွေကအလင်းတန်းမြားကောင်းကအလင်းဥတီပဲဆိုရာတွေကိုပြောပြပြီးတော့ အလင်းပြထ okay, <ba>, ွက်ပု go, ササ li, in, ံကိုစအုပ်ထဲမှာသူတို့ကိုယ်တိုင်ပုံဆွဲခိုင်းလိုက်ပြီးရင်တော့မိကွန်းတွေဖြేခိုင်းလိုက်ပေါ့ဟုတ်ကဲ့ပါမမလုပ်ငန်းလေးမှာတော့နှစ်ပိုင်းရှိတယ်ညီမလေးရဲ့ပထမပိုင်းကအเจ้าတုံးစအုပ်မှာပါတဲ့ပုံနှံပုံကိုနှိုင်းရှင်လေးလာပြီးအရေးဖြစ်ပေါ်ရတဲ့အကြောင်းရင်းကိုဆက်ဆက်ဖော်ထုတ်ခိုင်းမယ်လေပြီးရင်လုပ်ငန်းလေးရဲ့ပုံအောက်မှာရှိတဲ့မိကွန်းတွေကိုဖြేခိုင်းလိုက်ပေါ့ဒါဆိုရင်ပုံတွေကလိလာပြီးဖြစ်ဆိုလိုက်ရင်သူတို့လေးတွေကအလင်းထုတ်ရတဲ့ပင်ကြီး ရဲ့ရှိရပါနိရှိရဘတ်နေအရေးပါကြောက်ဖြစ်ပေါ်နေဆိုတာသိသွားပြီပေါ့နော်ဟုတ်တယ်ညီမလေးရဲ့ဒုတိယပိုင်းမှာတော့ကလေးတွေကိုအတန်းအပြင်ဘက်နေပူထဲထွက်ခိုင်းပြီးတော့သူတို့ရဲ့အရေးဘလို့ဖြစ်လာလဲဆိုတာကိုလ ీల ခိုင်းပြီးတော့မိကွန်းတွေဖြစ်ခိုင်းရမယ်လီအတန်းအပြင်ဘက်ထွက်ခိုင်းတဲ့အခါကလေးတွေကိုနေပူထဲမှာကြာကြာတော့ရက်ခိုင်းလို့မဖြစ်ဘူးနော်မမဟုတ်တာပေါ့ဒါကြောင့်ကလေးတွေကိုလုံငမ်းပေးရင်မနေ့ဖက်ကြောင်းလာတဲ့အခါတွေ့ရတဲ့အရေး နေလယ်နဲ့ညနေမှာပြစ်ပော်တဲ့အရိတ်သုံးမျိုးစလုံးကိုကြီးမှတ်ခံရမယ့်လေအဲ့ဒါကအယဉ်အစင်ပြေတယ်နေပူတဲ့အကြာကြီးမရက်ပဲနဲ့သူတို့ကိုဒိလာခိုင်းတာပေါ့ဟုတ်ကဲ့ပါမမဓာပီးရင်တော့လုပ်ငန်းငါးနော်လုပ်ငန်းငါးကခလေးတွေသူတို့ကိုယ်တိုင်အရိတ်ပြစ်ပော်အောင်လောက်ဝမှာဆရာကနမူနာအနေနဲ့အရိတ်တစ်ခုကိုနေရံမှာပေါ်အောင်လုတ်ပြရမယ့်လေပြီးရင်သူတို့တွေကိုအုပ်စုလိုက်တယောက်တစ်လှည့်စီသူတို့ကြိုက်နှစ်သက်တဲ့အရုပ်လေးတွေကို နယံမပေါ်အောင်လှုပ်ချခံရမယ်။ဒီလိုအရေးဖြစ်ပွားအောင်လှုပ်ဖို့ဆိုရင်လက်နှဲ့တမီလိုမယ်နော်မမ။ဒါပေါ်ညီမလေးရဲ့အရေးပြုတ်လို့နယံနဲ့လက်နှဲ့တမီကိုဆရာကကြိုးတင်းပြစ်စင်ထားရမယ်လေ။သူတို့လက်တွေ့လုပ်နေတဲ့အချိန်မှာလေဆရာကလိုက်ကြည့်ပြီးတော့အခက်အခဲရှိရင်ကူညီရပါပေါ့။လက်တွေ့လုံငန်းပြီးဆုံးသွားတဲ့အခါမှာအလင်းကဖြောက်တန်းစွာသွားတယ်။အလင်းသွားတဲ့လမ်းကြောင်းမှာအရာဝတ္ထုတခုခုကပိတ်ဆို့နေရင်အရေးဖြစ်ပေါ်ရဲဆိုရာရဲ့ အရာဝှုထုရဲ့ပုံသဏ္ဍာန်နဲ့အရေးရဲ့ပုံသဏ္ဍာန်တူရတဲ့အကြောင်းကိုပြောပြပြီးတော့အဆုံးသတ်ပေးရမယ်လေ။လုပ်ငန်းကားပြီးသွားရင်တော့ဖတ်ရှုကြည့်ရင်စာနဲ့ပုံများတိသွားပြီနော်။အနှစ်ချုပ်လေးတင်ငံအပိုင်းဖြစ်သွားပြီညီမလေးရဲ့။ဒီအခန်းမှာဖတ်ရှုကြည့်ရင်အပိုင်းကသင်ငံစာနဲ့ချိန်ဆက်ထားတာဖြစ်လို့ညီမလေးကစစ်ဆေးအကဲဖြတ်ခြင်းမှာထည့်မေလို့ရတယ်။ဟုတ်ကဲ့ပါမမ တိသွားပြီးတော့နဲ့နှစ်ချုံလေးကျင်ငံမှာညီမလေးကဥဆောင်ပြီးမေခွန်းလေးတွေမေးပြီးသူတို့စီကအဖြေတွေကိုယူလိုက်မယ်လေ။ကောင်းတာပေါ့ကွယ်။ဒီလေးကျင်ငံမှာမေခွန်းလေးတွေကိုပုံစံမျိုးစုံနဲ့ထည့်ထားတယ်။မမီးစေခြင်း၊နားလေခြင်း၊အတုံးချနိုင်ခြင်းနဲ့စဉ်စားတွေးခေါ်ပြီးဆက်ဆက်ဖောထုတ်တတ်ခြင်းဆိုတဲ့မေခွန်းအမျိုးအစားလေးတွေပေါ့။ဟုတ်ကဲ့ပါမမ။ဒါလို့ဆိုရင်ဒီသင်ခန်းစာကိုသင်လို့အဆင်ပြေသွားပါပြီ။ကျေးဇူးတင်ပါတယ်နော်။ရပါတယ်ညီမလေးရေ။ န okay, ma ma. ောက်လေမိကျင်နာဆွေးနွေးကြရှင်လာခဲ့နော်ဟုတ်ကဲ့ပါမမကျေးဇူးတင်ပါတယ်အခုထုတ်လွှင့်ပေးခဲ့တဲ့သင်ခန်းစာအကြောင်းအရာလေးကိုနားထောင်ပြီး Grade 3သိပံဘာသာရပ်ကိုသင်ကြားနေကြတဲ့ဆရာဆရာမတွေအနေနဲ့သင်ကြားရင်းမှအထောက်အကူပြုနိုင်ပါစေလို့ဆန္ဒပြုလိုက်ပါရစေဒီဆီဇင်မှာကျောင်းပြပားနှင့်တသက်တာပညာရေးဥစည်းဌာနမှ ကျမဒေါ်လှိုင်အောင်နဲ့အတူဒေါ်ပိုးကျွယ်တို့ကပါဝင်ဆွေးနွေးပေးထားတာဖြစ်ပါတယ်ရှင်။